Nyagarunga, Mahadanaga Mini, Dredwin and Sita digging one needed a jump yoga by. The Jingama Sita Diga to Dandama people need less. Bungan at Yanda, the Uri Debido, Ugo de Jendo, Saudi Bido, two tango. The main boats on it, Bogo to Uma, Beboguma, Malaya to Aminto Bido. Arima the Ya Bavanari go to Lila, Danji and Jogo Pamia Ato needed a change by. Ari Chinkama, Dota Chin, Sanda de Duma de Yanide. Dota Jin and Sanari Yanida Duma. Dana Gudo, Long Neck. Yena Young Yere, Sija, Masilo, Dota Chinava. Nizin. The young Alinka, a Gonja can be solo, Ludan near the Dana Loudnet, Tinti, Ayahu, Mishibu. Yidana Wajigo, Ludangelo, Mahobo, no? Ludanjamad, Avimelo. Along a semian Dana Digo. Along a semian needed, come from Kudurigo, Duga, Telebi, Sibu, Shafu, Janet, Sana Daddy, Jinwa, needed. Hello, along a semian, come from Kudule, Zuragonaga, Naso, Yaya. A labor barmy pizzing, a chinkama Payashi yet. Paya alone yet. No much of the thing that did him a bari badly, Nemili than Nadija, no? Pikovi, Chitayan to Tatagada, Amiyado Mudo, Dendo Sianga Piadi Urimanza de Chimuga Zadi Donga Urimamo, Shifika Boa Donga. Urimani get and Shifika Bonta Nado night. Obe Manoda Buddha Banaji, Yakin Lucas and Shinkadunga. Goodly do the maid do good diado night. Tala the Madano, Yemian Kangando, Saudi here, Jindondo Sita City. Kaya do 3 days, Kaya do right the Ahnalago, was he do 3 days, was he do right the Ahnalago. Manadu 3 days, Manadu right the Ahnalago, Dana Dawi Babi. Big and Ludanjan, Kwajan, Wivan Jenhalago. Dila the Madani, Dila got Saudi, Jindonjan Halago. Ubo the Tubawa, the Ubos, the Din Sound Donjan Halago. Madia Daya, amigo Buzulo, Jojan Halago. Bidia Daya, Apago Buzulo, Jojan Halago. Maminya Daya, Yahandogo Buzulo, Jojan Halago. Yuminya Daya, Bonado, go Buzulo, Jojan Halago. Kuli, Amu, and Wen Night. Zita Basai Daya, a dead Gondika, Abjiki, Yaja Gondol. Ogo to Abuzulo, Jojan Halago. Inya Drinya Dredusa, and Digudle do Domedo. Dalo Mimia Longeja Gondo, a Digudala, Amia de Gudo Diado Nagao. Audida, the Madano, Mazuman, Saudita, and the Sita, Beauty, City, or the Pica Levi. A Digudla, the Ma, this is only the cook, no? I go a Digudla, the Ma, Codle, Sudan, Badel, Sagraga, Pointava, no? A Digudle, do the Eta Antigudala, Ati, a Digudala. Gudo lesi, a deep good lalo, cause a longer mimia needed good lesi. Gudo net, a deep good la, gudo, Beluguachadre, the baby Gama wasra, good nama, you wasra, a deep good la. Gudo nebema. You Gama wasra, gudo, you wasra, gudo, I wasra, gudo, Logorga, gudo, so we gudo, Limio Chiva. Viduma, then your leader, Talia, Nalet Habido, people do it, no? Gama was a good or yes, Gama said of my genie named Swan. Ruba was a good or yes, Swagala, Yuba was such a woman genie named Swan. I was a good or yes, Swangala, I was a label my genie named Swan. Logo Ragu or yes, Swangara, Libango Joseph named Swan. Swang Madura King Ajaro. Any good of Mumoshi and Nega, very good of the any good like the Ma. Talon Mimia, longer needed good ole, Illuminazi. You can never the video.
Sabhi Kamavasra Gudala Gudala Nama Arubavasra Adi Gudala Kamavasra Gudodia Aloha Gudomire Yuvavasra Gudoriga Adi Gudala Kamavasra Gudo de Dalon Longe Mimia Nide Gudo Mire Sobira Dilo Quensu Tava Tira di Kamavasra Gudori Dema Bari Bani Lesura Udino Dana Gudori Bare Ila Gudori Bare Zango Masani Ubasra Tamadi Day on Lamata Guduri Le Baja Bare Manya Punya Masani Day on Vibadana Guduri Le Banija Zogo and Saint Mine Gudu Opinion of Tamache Pin Bare Yabi Melo Boni Abian Gudoga at you Bime Soyin Gunaga Ubasra Tamadi Day on the Gamosra Gudu Manya Punya Masani Day on the Vibadana Guduriga A Jew Bigame Swing, Gana Guduri, Dila Guduriga, Joe Bigame Swing. Kama Sedabo, Madalian Bridani, Jogo business, so I see it at the Dugo, a Digudra, Mokojin Kit. You was Ragudo Jado, you was Rab, Yama B. Sejo Goma, Zan Leo, a Jew business, so I see it. Paramazanga, Paramazan Bonsa, no? To Saya Bonima, a Jew business, so I see. Kama Chandana, you was a Boma Chini, Kama said Boma DC, Chandana, you was such a Boma DC, Chanda, Matu, a Medan Quarry, a Plata Quarry. Taja, you was a Gudogo. Kama was a Gudo, Lalo Mimia needed a Digudla to be below Dama Jane. Not a good. Ubobi de Gudla Nama, I was Radi Gudala. Kama was a Gudo, you was a Gudo, Namio Longo, le Gudo look on it. Any Gudo did that, Lalo Mimia de Gudo, Balelo Mira, Arua was a Gudo, I was a Gudo Garo. Kama Gudo, Ruga Gudo did that, Lalo Mimia de Bajana. Better as in a Bosire Doga and in a Dilogi, and Yana Bada de Duka Lopesida, Yogiana Bada de Duka Druma Lono, Machio. Naloga de Pesida, Edward Yona Nabasida, Boni, Matisida, Duka, Zion, Duka, Duka, Anisa Duka, another Mammy Melo Yodiari defeated Duka, Popi Gijere, Yogiari Popian, Jessie Lavi, so Yogi, the Ravari Madiji, Jessie, Mandari Nasa Shiva. No? Raja, I was a good over, a good like to be Dama Jane, Lalomia needed good over. Now the check, Sagraga Tabi for me, and a baby de Gudla Nama, Tavaga, Barami, Bedila, Babisia Gudla, de Gudla Nama. Kama was Ragudo, Iva was Ragudo, I was Ragudo, Di Gudo, Dongo, Alongo, Legudo, Taminia, and in the Conani. Do that, Lalomia needed Gudo Gavale. The baby de Gudla Nama, Tavaga, Barami, Bedila, Babisia Gudla, Di Gudla Nama. Tavaga, Baraminia, Tavaga, Baraminia, Draga, a Kindari Boda, Shimamoglanudo. Ega Navaga Bodinya, a Jin Anana Dolo, a Jimagadava Dolo, Mahadavaga Bodinya, Yoyo Bataman, Radafo Didwajare, Yihana Bogorolo, Pagadi Davaga Bodinya, Subiro, Davaga Bodinya, Benamusile, Romeo, Pagadi Davaga Bodinya, Mahadavaga Bodinya, Ega Davaga Bodinya. Ega Davagaro, Sindari Buddha, Simamogla, Naba, Uzo Fiash in Latin. Mahadavagaro, Sindari Buddha, Simamogla, away above Mahadavaga, Matiji, sister Shiva. No? Yanire Davaga Alungaro, you Pagati Davagalo, Kovare. Eri Davaga, Barminian Domio Yashi, and Sao Pini, a good Yaria, a Digudla, a Digudla, Magonaga. Bawaga body Yashi, you don't have you needed done music. Bawaga body Yashi, you don't have you don't need Dila music. Bawaga body Yashi, you have been used to don't need Tomata music, good music. Bawaga body Yashi, you don't have you don't need we bought young good music, Alumba. Nibango, you don't have she needed good Alumbare. Gunaga. Damina Abioni de Gudurigaro. Libango Udi Tare Gudu Mohu. Why the Gugu Dame needed Gama Gudo?
ကာမောစရဘုံကိုတက်မဲ့တဲ့သန္တတက်ဖြင့်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ယူဘောစရဘုံတွေကိုတွေ့တက်မဲ့တဲ့သန္တတက်ဖြင့်ပြုစုပြုထောင်နေတဲ့ယူဘောစရကုသိုလ်အရူပဘုံတွေကိုတွေ့တက်မဲ့တဲ့စိတ်ဓာတ်ဖြင့်ပြုစုပြုထောင်နေတဲ့အရူပဝစရကုသိုလ်တွေကိုပြောနေတယ်ခုဒီမှာအဲ့ဒီကာမဘုံရူပဘုံအရူပဘုံခေါ်တဲ့ဘုံဘဝတစ်ခုခုကိုဥတည်ချက်ရယူလို့ချက်ဖြင့်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ယူဘောစရကုသိုလ်အယူဘောစရကုသိုလ်ဒီတဲ့ဘာဝကဘောဓိညာတစ်ခုခုကိုရဖို့ရန်အတွက်ရည်ရွယ်တောင့်တပြီးပြုစုပြုထောင်နေတဲ့ကုသိုလ်တွေကပို့ပြီးတော့သာလွန်မြင့်မြတ်တယ်အဲ့ဒီကုသိုလ်တွေလည်းဘာကုသိုလ်တွေလဲလို့မေးရင်ခုနကဒါနပြုနေတဲ့အချိန်ကမှဖြစ်ပေါ်တဲ့ကုသိုလ်နိသာဝကဘောဓိညာကိုရည်ရွယ်တောင့်တတယ်ဆိုပေမဲ့သူ့ကိုကာမကုသိုလ်လို့ခေါ်ရတယ်သီလကုသိုလ်တွေလည်းသာဝကဘောဓိညာကိုရည်ရွယ်တောင့်တပြီးပြုစုပြုထောင်ခဲ့ရင်သူ့ကိုလည်းကာမကုသိုလ်လို့ပဲခေါ်ရတာပဲဥပဒရသမာဓိတိုင်အောင်သောသမထကုသိုလ်မဲ့ညာမသိမီအထိဖြစ်ပေါ်နေတဲ့ဝိပဿနာကုသိုလ်တွေလည်းတာဝကဘောဓိညာအတွက်ရည်ရွယ်တောင့်တပြီးပြုစုပြုထောင်ခဲ့ရင်သူတို့လည်းကာမောစရကုသိုလ်တွေပဲဒါပြင်ဒီကာမောစရကုသိုလ်တွေကိုဒီနေရာကြတော့တာဝကဘောဓိညာရရှိရေးအတွက်ဥတည်ထားတဲ့အတွက်ဒီဒါနသီလသမထဝိပဿနာကုသိုလ်တွေကိုအဓိကုသလလို့ခေါ်တယ်အကယ်၍မိမိကဒီကုသိုလ်တွေကိုပြုစုပြုထောင်တဲ့အပိုင်းမှာသမထဘိုင်းမှာလည်းဇန်နေရရှိခဲ့မယ်ဆိုရင်ဝိပဿနာဘိုင်းမှာလည်းမဉ္ဇဉ်တိုင်အောင်ပေါ့လေရရှိခဲ့မယ်ဆိုလို့ရှိရင်တော့ဒါရီဟာလည်းအလုံးအဓိကုသလကြီးနော်ဒါကြောင့်ဒီအဓိကုသလကတော့သာဝကဘောဓိညာရရှိအတွက်ရည်ရွယ်တောင့်တပြီးပြုစုပြုထောင်နေတဲ့ကာမကုသိုလ်ယူပကုသိုလ်အရူပကုသိုလ်အလုံးပါတယ်လို့မှတ်ပါကဲနောက်တစ်ခုဒီပိကုသလနာမပိစေကဘောဓိပတိလာဘယပိစယကုသလအတိကုသလဘာဝကဘောဓိညာရရှိအတွက်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်ဒီကုသိုလ်အလုံးကိုလည်းကုသိုလ်လို့ပဲခေါ်နိုင်တယ်ပိစေကဘောဓိညာရရှိအတွက်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်တွေကိုတော့သာလွန်ကဲမြင့်မြတ်နေတဲ့အဓိကုသိုလ်အဓိကုသလကုသိုလ်လို့ခေါ်နိုင်တယ်နောက်တစ်ခုဒီပိကုသလနာမသဗ္ဗညွန်တညာနာပရိလာဘပစ္စယပနာကုသလဣဒကုအတိကုသလတိအတိပေတာဘာဝကဘောဓိညာရရှိရဲ့အတွက်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်မိစေကဘောဓိညာရရှိရဲ့အတွက်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်အဲဒီကုသိုလ်တွေတဲ့သဗ္ဗညွန်တညာရရှိရဲ့အတွက်ရည်ရွယ်တောင့်တပြီးပြုစုပြုထောင်နေတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်တို့ကတန်လွန်မြင့်မြတ်တယ်အဲဒီကုသိုလ်တွေကိုအဓိကုသလလို့ခေါ်ပါတယ်ဒီနေရာမှာဆိုလိုတဲ့ဒီသုဒ္ဓမှာဘုရားရှင်ရဲ့ဟောလို့တဲ့အဓိကုသလကတော့အဲ့ဒီသာမန်သမ္မောဓိညာရရှိရေးအတွက်ရည်ရွယ်ပြီးပြုစုပြုထောင်နေတဲ့ပါရမီ10ပါးလို့ခေါ်ဆိုအပ်တဲ့ကာမဝဇ္ဇကုသိုလ်ရူပဝဇ္ဇကုသိုလ်အရူပဝဇ္ဇကုသိုလ်တွေကိုအဓိကုသလကုသိုလ်လွန်ကဲမြင့်မြတ်တဲ့ကုသိုလ်လို့ဆိုလိုပါတယ်ခုမဟာဇနကမင်းကြီးကသူကယတ္တထက်ကနေပြီးတော့တောထွက်ဖို့ရစဉ်းစားနေတာကဒီအဓိကုသလဓမ္မသဗ္ဗညွတ်တညာရရှိရေးအတွက်အဓိကုသလဓမ္မတွေကိုကြာကြာနတ်နတ်တောတွင်ထွက်ပြီးတော့သူကပြုစုပြုထောင်ခြင်းနဲ့စိတ်ဓာတ်တွေအလုံးပြင်းပြနေတယ်အဲဒီလိုပြင်းပြနေတဲ့အတွက်ကြောင့်ဘယ်သောအချိန်ခါကာလကြာမှပေါ့နော်ငါတောထွက်ပြီးတော့ငါရဲ့စိတ်ဓာတ်တွေကိုချွင်းစင်မြင့်မြတ်အောင်ပြုကျင့်နိုင်ပါမလဲသူကဒါစဉ်းစားနေတာနော်စိတ်ဓာတ်ဖြူစင်တန်ရှင်းရည်ဒီကကြီးတွေဒီမကြီးတွေအရေးမကြီးဘူးလားကြီးပါတယ်နော်ခဏခဏဘုန်းကြီးဟောမှုတဲ့သုတ်တန်တစ်ခုရှိတယ်ဂဒုလပတ္တသုတ်တန်မြတ်စွာဘုရားကဘယ်လိုထိုးဒီဂဒုလပတ္တသုတ်တန်မှာဟောလဲစိတ်ဓာတ်တံကိလေသာဘိကဝေတတ္တတံကိလေသာတိစိတ်ဓာတ်ဟောဒါနာတတ္တဝိသုဇန္တိဘိခဝေသန္တရာဘေကိုရှုလေရှိကြကုန်သောပရိသတ်၄ပါးဖြစ်သာဖြစ်သမီးတို့စိတ်ဓာတ်တံကိလေသာစိတ်ဓာတ်ညင်နွမ်းခြင်းကြောင့်တတ္တတတ္တဝါတို့သည်တံကိလေသာတိညင်နွမ်းကြရကုန်၏စိတ်ဓာတ်ဟောဒါနာစိတ်ဓာတ်ဖြူစင်တန်ရှင်းခြင်းကြောင့်တတ္တတတ္တဝါတို့သည်ဝိသုဇန္တိစင်ကြယ်ကြရကုန်၏သို့စိတ်ဓာတ်ညင်နွမ်းခဲ့ရင်တတ္တဝါတွေညင်နှံကြတယ်ပြင်းမှန်းကြတယ်ဆင်းရဲကြစိတ်ဓာတ်ဖြူစင်တန်ရှင်းခဲ့မယ်ဆိုရင်သရဝတိလည်းဖြူစင်တန်ရှင်းပြီးသွားတယ်စိတ်ဓာတ်ဖြူစင်တန်ရှင်းသွားပြီဆိုရင်ဒီစိတ်ဓာတ်မှာအကွက်အကောက်ကိလေသာတွေရှိသေးလားမရှိတော့ဘူး
အကွေ့အကောက်ကိလေသာမရှိတဲ့ဒီလုပ်ငန်းရပ်ကိုဘာတွေနဲ့ပြုစုပြုထောင်ရမလဲဒါနနဲ့ပြုစုပြုထောင်ရမယ်သီလနဲ့ပြုစုပြုထောင်ရမယ်သမထလက်နဲ့ကောင်းနေတဲ့ပြုစုပြုထောင်ရမယ်ဝိပဿနာလက်နဲ့ကောင်းနေတဲ့ပြုစုပြုထောင်ရမယ်သီလသမာဓိပညာသိက္ခာသုံးရအကျင့်မြတ်လို့ခေါ်ဆိုအပ်တဲ့ဒီကျင့်စဉ်တွေကိုလက်တွေ့ကျင့်ပြီးတော့မိမိရဲ့စိတ်ဓာတ်ကိုဖြူစင်ဖြောင့်မအောင်ပြုလို့ရမှာဖြစ်တယ်အဲဒီလိုဖြူစင်ဖြောင့်မအောင်ပြုလို့နှစ်ရေးအတွက်ရည်ရွယ်တောင်းတပြီးတော့မဟာသနကမင်းကြီးကဝန်ခွနဲ့စစ်ပြတ်တဲ့အထက်မှာဥပုပ်တရင်နေတောင်းသုံးပြီးတော့သူကဘယ်လိုညီးငွေဘယ်လိုတန်တနေတယ်လဲသဒ္ဓဝိနံဝရိဇခောတတ္တတန္တိမနောရမစိတ်တံဥဇုံကရိတာမိကံကုတတုဘဝိတတိဟံဃာတိရုဇကောဝိနာဝတကောကျွမ်းကျင်လိမ္မာတဲ့စောင့်ကြည့်သမားသည်မနောရမမွေလျောပြောပိုင်နှိမ့်ဆိုင်ခွဲရှိသောတတ္တတန်တိန်ကျိုးခုနှစ်ချောင်းရှိတဲ့ဝိနံဆောင်ကိုဥဇုံဖြောင်းမှစွာကရောတိဤဝါပြုတဲ့ကဲ့သို့ယုံဤအတုအဟံပိငါသည်လည်းပဲကရာဘယ်သောအချိန်ကာလကြာမှစိတ်တံငါရဲ့စိတ်ကိုဥဇုံဖြောင်းမှအောင်ဂရိတာမိပြုလုပ်နိုင်ပါအန်ဤတန်ထုံငါ၏စိတ်ဓာတ်ကိုဖြောင်းမှအောင်ပြုလုပ်နိုင်တဲ့အချိန်ကာလသည်ကုဒါဘယ်သောအချိန်ကာလကြာမှမိငါအဘိဓတိဖြစ်နိုင်ပါလက်တတ်နီစဉ်းစားတယ်နော်အဲ့ဒီလိုစဉ်းစားကနေဝင်ပြီးတဲ့နောက်ပိုင်းဆိုကြစို့မဟာဇနကမင်းကြီးဘုံပြတ်တဲ့အထက်ကနေဆင်းပြီးတော့တိုးထွက်တော်မူတာပဲစဉ်းစားယုံနဲ့ယက်တည်ပြီးနေတဲ့ပုဂ္ဂိုလ်မျိုးဟုတ်သလားမဟုတ်ဘူးဘာဖြစ်လို့ကုသိုလ်ရေးကောင်းမှုကုသိုလ်လုပ်ငန်းရမှန်ခဲ့မယ်ဆိုရင်ခိုင်မြဲတဲ့ဆုံးဖြတ်ချက်ချပြီးတော့နောက်မဆုံးတန်တကယ်လေးအထုတ်ခဲ့တကယ်တမ်းလိုက်နာပြုကျင်ခဲ့မကောင်းတဲ့အကုသိုလ်မှန်ခဲ့မယ်ဆိုရင်လည်းဘယ်လိုလုပ်တယ်မီးရှို့လိုက်တဲ့အခါမှာကြက်တောင်လေးဟာနောက်ကိုတွန့်သွားတယ်မကောင်းမှုအကုသိုလ်လုပ်ငန်းတစ်ခုခုနဲ့ကြုံတွေ့လာတဲ့စိတ်ဓာတ်ကချက်ချင်းနောက်ကိုဆုတ်သွားတယ်ကုသိုလ်ရေးလုပ်ငန်းဆိုလို့ရှိရင်ခိုင်ခိုင်မြဲမြဲစောင့်တည်ပြီးတော့တကယ်လက်တွေ့ကျင့်အဲဒီလက်တွေ့ကျင့်အောင်တောထွက်ဝေဒီတိုင်သူပြီးသားတွေအကုန်လုံးကိုကြတယ်ညိုကြအကြီးကျယ်ဝိုင်းပြီးတော့တားကြတယ်သီလဝရီမိဖုရားကြီးအမှုရှိနေတဲ့မိဖုရားပေါင်းကလည်းအကုန်လုံးဝိုင်းပြီးတားကြဘယ်လိုပင်တားတော့လဲတားလို့မရဘူးတောထွက်ပြီးတော့တရားအထုတ်နော်သံဘိညာဉ်ရရှိအောင်ကြည်ကြံချုပ်ကိုပွားများအထုတ်တော်မူပါတယ်ဒီအဓိကုသလဓမ္မအမိရနေတဲ့ကုသိုလ်ကောင်းမှုတွေကိုတကယ်လက်တွေ့ကျင့်နေတဲ့အချိန်ခါမှာရောဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီလိုအလောင်းတော်တို့ရဲ့တဏ္ဍာမှာဒါနကုသိုလ်တွေကိုဖြစ်ကျင်တဲ့စိတ်ဓာတ်တွေမရှိတော့ဘူးလားလို့တော့ဒီလိုတော့မေးစရာရှိနော်ရှိပါတယ်နော်ခဏခဏဘုန်းကြီးဟောဘူးတဲ့အဂိတိဇဆိုကြပါလို့နော်အဂိတိရှင်တွေကလည်းဒီလိုပဲအပြင်းထန်တော်တော်ထွက်ပြီးကျင့်လိုက်တဲ့ဇာဘိညာဉ်လေးရပြီသူရဲ့သီလတကောဇာဘိညာဉ်တို့ရဲ့တကောဒီဆိုအနုဘောကြောင့်ဒဂါရောတရားရဲ့ဗန္ဓုကပလာမြတ်ကြောင့်ဖြာကြီးတင်းမာလာတဲ့အချိန်ခါဒဂါရောတရားကဆင်းလာပြီးအကျိုးကြောင့်မေးလိုက်တော့တပ်ပိညွတ်တဲ့ဉာဏ်ကိုရည်ရွယ်တောင်းတပြီးပါရမီမျိုးစေ့တွေကိုထူထောင်နေတဲ့အကြောင်းပြောလိုက်တော့ဝမ်းသာလွန်းလို့ကြီးညိုလွန်းလို့နော်လူတဲ့စုတောင်းမှဆိုတဲ့အခါစုတွေတောင်းလိုက်တာသိကောင်းဒါပေမဲ့ဒီနေရာမှာပြောခြင်းတဲ့စုလေးတစ်ခုကတော့ဗာလဲနောက်ဆုံးသူတောင်းလိုက်တဲ့စုလေးပါနော်ဝရင်စေမေအတောတကသဗ္ဗဗုဒ္ဓနာမိတ္တရာသတောရတရားဝိဝသနိသူရိယကမနာပတိဒိဗ္ဗပခပတုဘဝေယံသီလဝန္တောသယသကတရတောမေနခိယေထတတဝနာနုတပိယဟံတံစိတ်တံပတ္တာဓိယဣတံသက္ကဝရံဝရေသက္ကသဗ္ဗဗုဒ္ဓနာမိတ္တရာသတုမဟာရိတဝရိန္ဒဟုဆိုသောနတ်ရွာ200ကိုအစိုးရပေသောတကားတော်တရားမေအကျွန်တော်အဂိတိရှင်ယတိအဝရံသုတုသုမြတ်ကိုစီအတော်အကယ်၍ပေးသနာလိုခဲ့သည်ဖြင့်တတော်ရတရားဝိသနာဝိတတော်ရတရားဝိဝသနေထိုနေညိအဆုံး၌သူရယောကမနံပတိနေအရုံတက်သောအချိန်ကာလ၌အာယုန်ကြည့်ကြနော်နည်းနည်းမိုးတော့ထနေအရုံတက်နေတဲ့အချိန်ဟိုကရောင်ကြီးလေးကရောင်ကြီးအနီလေးတွေတန်းလာတဲ့အချိန်လေးပေါ့နော်အဲ့ဒီအချိန်လေးကိုလှမ်းပြီးအာယုန်ယူကြည့်အဂိတိရှင်ရတဲ့ကအဲ့ဒီအချိန်လေးကိုလှမ်းမြော်ပြီးတော့တရားမင်းကြီးထံမှာသူကစုတွေတောင်းတတော်ရတရားဝိဝေသနေထိုနေညိအဆုံး၌
Duri Yogamana Badi, Ne around the Chinga Gala night. Diba Beka Na Oza do the Badu Boy Yon Tinsha Pibola Java the Gondari. Tu got Sudan Masura. Do Logine Sudan, no? Nane Modota, Ne around the Chinga Gala Ma. Nane Chito Na Oza do the Tinsha Pibola the Isukudan. Na Oza Draga, Beluhari, Lura Brida, meeting, no? In a yogi, Sadonia, Dadonero, and a duli melo, Puniga, no? Pafilo, Nabi Maga, do a jetty wedding, Meshu. Lubi Mada Jetto, Wedo, Lubongara. Paydari, Teresa, Yonobi, Nitanya, Bontana, Chipal. Raja Lubima Jetty wedding, Shibim, Nabima Jetty wedding, Meshu. You know, Oza to the Sama, Jada Wadale, Mapao. Rajan the Gaidi, Maidi, and Nabi Wadian, so you know, no? Nabi Yoyin, Jada Wada Masama, today, Guaria, the Dado Sabu, legend of the gone, no? Nabi Yoyin and Jada Wada, Messiah will say that. Hondomala. Daniel Lubi, the Bab Janaya, Messing of Comamla, Magona, Pafilo Magon. Things that's of year of yours, no? The Gaidi. India, I do not maintain Roy Summer and Yosinova. Royiga do it. The Dura Reka, Janema, the Lugota. Amandan Yibade, me one grain for Pella, Yojadi of thee. No doubt about the lock, Amandan Yibat needed me one in good to Pam Jan Guardian did it, swinging. The Yojari, Nane, Yoja, Loga from Machiro. Then it was going to hold on hold. Huh? Me one in Yibat than Adalo Niba needed me one in got 12 of it, Yoja Yoga, not that the Pandi Lubi Lugama, me one way, the long Yiba, me one go to Pamjan Guardian did it, swing. The Yojare, Nyane, Yoja Logama, Machiro, Pendant the Gaidi, this is a lecan, mamma. Huh? The outer is good, eh? Yes, lecan never got and then needed it, do they? Yes. Now all that is, people, Lava Zedri to get you down, no? The Doradia we were done it, Tony, Ni, and so night. To the Yogamana Badini, around the Chinka Gala night. Diva, Bekan, Naoza, Dodi, Badu, Wayon, Tinsha, Pipola, Java, the Gondari. Dila Wandosa, Yazaka, Dila, Sida, Lugan, Bogo, Dodi, Badu, Wayon, Tinsha, Pipola, Java, the Gondari. But not gone, Now I got it to Sabo to get down Mohu. Dila Sida, Lugan, Bogo, to get the Lugan. Saja. Goodyear to don't like her. Dila she needed Lugan, Bogo, Tinsha, Pipola, Java, the Sinyamajibo, no? Good. The child Jinkama Dila Mira Mamira Tabo. Gulu, the young winning at Jinkama, Lugan Boguri, Dila, solution of Dila Sida, Dragoni Luro, Mojohemula. The Jinga Dragon Mokebu, kitchen, the Chipazi, Tavaro, no? Gulu Jinkama, Yaban Fisi, Laban Fisi, Banchavira, Jinkanda Via. Noenga Ubo the Dalo, Pazu Ade. Ubo the Indigo, don't need it, Dragoni, a pope. The land seated, Lugan Boguri, Mojohemula, Johem. Dilo Dila seated, Lugan Boguri was Duga Baluchin. Nane Modaka, near on dead, a chinkama, Amadan Duga, Pumyogine, Manjibo. Dila seated, Dangarom Yadi, Dana Dan and Chibi Juada, Dan Nambi, Ayun Yudiza. Dilo Dila seated, Dragonigo, Nambi, Pudulea, swinging, December, but Ginum, take Ginugo, no? Luba would do the galley, Kinibi. Saja. The Doradia we were done it, Tony, and so night. Duri Yogamana Badini, around dead or Chinga Gala night. Riva, Bakana night, now Zado di Badu, Boyon Tinsha, Pipola, Java, the Gondadi. Dila Wandosa, Yazanga, Dila Sheet, Lugan Bogodo Dili. Badu, Boyon Tinsha, Pipola, Java, the Gondadi. Grando, Bindu, make Jano Agidi, here a pope. Naki, Yeta, Bedo, Magonka, Nambazi, Gondari, Luba Wutudi, Bindu Game, swing. Peroma, di Luba Wutudi, Gomadova, no? Tadawa, Bindu, now Banka last night. A Jano Agidi, here,
Nanu tabe ya nanda tapam mabuya mabuban ya baloi. Belu bide singama ngat lumira do mabi sikema dekatian buban huliri sidat. Eri lo buban hu myo belu bide singama beroma mapiba zidri isuta. Down and to the guy, they were Malina Pula, they limit. Do you good or you might be choosing a genet, choosing genet, Sandadi, 2 years. Naragua, Iluring Azuleara, Igororing Azuleara, Maravegua, so the Sikima, Machama, the Kadia, Sitabar, no? Not a good. Ran Satan Belunade, a general Agadi, the Sitadi, but I deyan Chilean Ya Baloi. When you did a king come and say that they got Chilin Nibia, he stood down. The guy or the guard of the jar. It down where I is to do Sumyago, where a low Shiva is. You know, Agadi, the logit, sugar, the super, so we look down. Yojinaga Pale, Loga Mazamini Yabi, Dore Yoni Mimelo. Faya along of Yadi, Dana Barmi Pigeon Dore, Sanda Daddy, Dana Masidra, Masidula me, Sivare, Gule, Madanaga Miniga, the Sanda Daddy, Konkan Palo, Danari, Majujin Dolo, Dofetinam, Hofu. Dana Gudo de Dalomia needed. Sabino Danya, Yahi, Edigula Dama, Amia needed Damada, Ubadana, Bavana, Gudurego, the girl Ludwig, Jinja, Jogo, Bamia, Ato Chelo, the knee of it. Ana Baramita, the Villa Baramita, the London, the Jinahu, Machive. Barami Sevan, Sony on Pidgin, at the daughter China, Edido daughter Dora, Villa, Rimiviadi, Hushi. Miviadi, then to Vidariga, Bello, Damien, Dole. Now so that Sitachila, Masibu, Home Hoda Madibu, Nadan Kaga, Pongiva, Jobu, Yabuda, Litakuro, Yola Oma. Ludioga, Demelo, Juza Chat, they also with Dwalika, Dojiga, Aranet, Namimagamus, Janare. Erilu Sita, your Hodla, Mahobu, not so that Sita, Masibu. Reduringa, Balauba, Dami, Bazi, Pia, Londo, Sita, the Nago, Kudo, Longama, Nago, Doso, Sita, Masibu. The video got the January of Jamelo, Sunatara. This is your Hodla. Mahobu. Don't put Dwalika to get a teacher, not have the Lauri Mibiaji, a bear of Jana Mesra Sigosida. The Gaidi done at the Lauri Mibiaji, Sido Simba, no? Jana Oman. The young woman of Doro, no? Young men do it, point the Yahoo or draw Aji, no? Yes. Then now was so that Sita. A deep good Ladama Amiani, good Longan, leave my love here along the river, no more so. Dana Bain Tanya Jizin and no Masoku. No Maso that allowed the solution, no how they would not have with another energy Sanjibo, no? With another Minali, Holavi. We don't rather cover she a king out. Could now buy no Mudamu Jones, we don't rather to be dealing in that, no? I don't say don't rather diamonds to Java, no? And be also Milo needed to do the mini and maybe one year time. Paya Landa with Rami, Labi, Lucy, no? Lucy lady can come a whaler and with another Menalica Fabio, eh? Ama Dana Dadami, Adi Genzi, Dedana, Ama Migan Dana, Ludana, Godadami, Bidu. Did the Migan a letter like it is on the good Dana. Luva season Osadi Ati Shivadala Muili checking the Gavera, then of Pia London, don't watch Shiva. With another member, no? Mwim Wiggins the Gavera. Mhodra Zama let the king Mwim the Gavera. Good now so Udinopia London, they didn't mean a Boamale, Mwim Wiggins the Gavera. The Mwim Wiggins the Gavera, don't watch Shiga Ruba, no? I don't know what she did, and then the winner mentally. Sinenda, you allow Yobi. No? Sinenda, you allow Yola, a Chinkajada took up Pasinzale. And how would the Gagali Bana Bada Tawara get on the Diana Betin, they know what they did. And how would the Gagali Sini, you and Yoda, a Chinka Gala night. Bada Tawara get door. Nyado Jada, Jada Tendo, the Yoklay. Diana Beti, at the Resido,
အိယာထဲ၌ညိသိမ့်သောဝဣရိယတာလျင်စိတ်တေသည့်ဉာဏ်စီစိတ်ကူးလိုက်ခဲ့လေ၏ရှင်းနေအရွယ်ပေါ့နော်မြတ်တဲ့တက်ပြီးတော့မြတ်တဲ့အိယာထဲမှာအိပ်ပြီးတော့သူကစဉ်းစားတယ်အဲ့ဒီသူစဉ်းစားတဲ့စဉ်းစားခံမျိုးဒီနေ့ရှင်းနေအရွယ်ကလေးတွေစဉ်းစားမှုရှိနေမရှိနေစဉ်းစားပါနော်တစ်ချက်ဒီနေ့တရားနာတဲ့ယောဂီသူတော်ကောင်းတွေရဲ့တဏ္ဍာမှန်နဲ့ဒီလိုစိတ်ကူးမျိုးပေါ်ခဲ့ဘူးတဲ့သို့မဟုတ်မပေါ်ခဲ့ဘူးဆိုတာကိုယ့်ကိုပြန်ဆန်းစစ်ကြည့်နော်သူ့ရဲ့စဉ်းစားခံလေးကဘယ်လောက်ကောင်းတယ်လဲနော်အဟံဘာယိရကဒါနမေဝဒေမိဟံဃာတိဘာယိရကဒါနမေဝအပြင်းအပဒါနဝတ္ထုကိုသာဖြင့်ဒေမိပေလူ၍နေရပေ၏ဒါတယ်နော်ရှိတယ်မြတ်သူကဘာပဲဖြစ်ဖြစ်ရှိတယ်သူအကုန်လှူတာပဲတောင်းရင်အလိုရှိတယ်ဆိုရင်ဘယ်သူပဲအလိုရှိအလိုရှိတဲ့ပစ္စည်းဘယ်လောက်အဖို့တန်တာအကုန်လှူသူလှူနေတာကပြင်ပအလှူဒါနတွေကိုပဲငါလှူနေရတယ်ဓမ္မနာပရိတောသေတိတန်ထိုပြင်ပလူဘဝတ္ထုကိုလှူဒါန်း၍နေရခြင်းဒီကမင်္ဂကိုနာပရိတောသေတိနှစ်သက်ကျင့်တတ်မှုကိုမဖြစ်စေနိုင်ဒီလိုပြင်ပအသုံးဆောင်ပစ္စည်းဝတ္ထုတွေကိုလှူနေရတာငါအဖို့ငါရဲ့စိတ်ဓာတ်ကိုကျင့်တတ်မှုမဖြစ်စေနိုင်အမြင်ပအသုံးဆောင်လူဘဝတ္ထုအစွတ်စွတ်ကိုပြည့်စုံနေရခြင်းဒီငါရဲ့စိတ်ဓာတ်ကိုနှစ်သက်ရောင်ရက်မှုမဖြစ်စေနိုင်ဘူးဣဇာတိကဒါနံတတုကမောဟိဟံဃာတိဣဇာတိကဒါနကိုရင်ဣဇာတိကအတုဒါနကိုဓာတုကမောပိထိုတိအာမိဖြစ်ပါ၏ကိုရင်ဣဇာတိကအတုဒါနတခုတော့ငါလှူခြင်းနေပြီသဇိမံကောစီတိတံယာစေယတိတံစင်တိတဝတတ္တတရေယသစီအကဲ၍မင်္ဂထံသို့ကောစီကြုံရောက်သောသူသည်တိတံဩခေါကိုယာစေယအလှခံလာညာအတတ္တထိုအလှခံပုဂ္ဂိုလ်အားတိတံဩခေါကိုစင်တိတဝဖြတ်၍တတိယပိလှနိုင်ရ၏တတိယပိလှခြင်းပါ၏ပုဂ္ဂိုလ်တယောက်ကငါထံလာပြီးတော့ပုဂ္ဂိုလ်တယောက်ကငါထံလာပြီးတော့လူခံမယ်ဒီရဲ့ဥခေါင်းကိုအလိုရှိပါတယ်ဆိုပြီးတော့ပုဂ္ဂိုလ်တယောက်ကဒီလိုလာအလှခံမယ်ဆိုရင်ပုဂ္ဂိုလ်တယောက်ကသင်ရဲ့ဥခေါင်းကိုအလိုရှိပါတယ်ဆိုပြီးတော့ငါထံလာပြီးတော့အလှခံမယ်ဆိုရင်ငါဒီငါရဲ့ဥခေါင်းကိုဖြတ်ပြီးတော့ထိုအလှခံပုဂ္ဂိုလ်ကဒီဥခေါင်းကိုပြည့်လူခြင်းနဲ့တန်တယ်တော့တရားနာပရိသတ်တွေဒီစိတ်ထားမျိုးပေါ်ဘူးရလားစဉ်းစားကြည့်နော်နောက်တစ်ခုသာဇိမံကောစီဟရယံယာစီယဥရံဗိန္တိတဝဟရယံနိဟရိတဝတတိယသစီပိအကယ်၍လည်းပဲမင်္ဂကိုကောစီတစုံတယောက်သောအလှခံပုဂ္ဂိုလ်ကဟရယံနှလုံးသားကိုယာစီယအလှခံလာညာအဟံဃာတိဥရံရေကိုဗိန္တိတဝထက်ချမ်းခွဲ၍ဟရယံနှလုံးသားကိုနိဟရိတဝထုတ်ဆောင်၍တတိယပိထုလိုလာပါ၏အကယ်၍မြတ်ပုဂ္ဂိုလ်တို့ကအလှခံပုဂ္ဂိုလ်တို့ကငါရဲ့နှလုံးသားကိုအလိုရှိတယ်လို့လာပြီးအလှခံခဲ့မယ်ဆိုရင်ငါရဲ့ရင်ဘတ်ကိုထက်ချမ်းခွဲပြီးတော့ဒီအလှခံပုဂ္ဂိုလ်ကိုငါနှလုံးသားကိုထုတ်ပြီးတော့လူကျင်တယ်သူစိတ်ထဲဖြစ်နေနော်သံစီအခိနိယာစေယအခိနိဥပ္ပါတိတဝတတိယသံစီအကယ်၍အခိနိမျက်စိတို့ကိုယာစေယအလှခံလာညာအခိနိမျက်စိတို့ကိုဥပ္ပါတိတဝထုတ်ဆောင်၍တရိယံပိထုလိုလာပါ၏အကယ်၍ပုဂ္ဂိုလ်တို့ကငါရဲ့မျက်စိတွေကိုအလိုရှိတယ်ဆိုပြီးလာအလှခံခဲ့မယ်ဆိုရင်ထိုအလှခံပုဂ္ဂိုလ်ကငါမျက်စိနှလုံးကိုထုတ်ပြီးတော့ငါလှူခြင်းလိုက်တာသိတဲ့မှာဖြစ်နော်နောက်တစ်ခုသစေတရိရာမန္တယာစေယသကလာတရိရာတော်မန္တစိတိတောဝတရိယသစေအကယ်၍တရိရာမန္တငါဤခန္ဓာကိုယ်အတွင်း၌တည်ရှိနေတဲ့အသားကိုယာစေယအလှခံလာညာတတ္တထိုအလှခံပုဂ္ဂိုလ်အားတကလတရိရာတော်အလုံးစုံသောငါရဲ့ခန္ဓာကိုယ်မှမန္တအသားကိုစိတိတဝဖြတ်တောက်၍တရိယံပိလှခြင်းလှပါ၏ပုဂ္ဂိုလ်တို့ကငါရဲ့အသားတွေကိုအလိုရှိတယ်ဆိုပြီးတော့လာပြီးတောင်းခံခဲ့မယ်ဆိုရင်ငါရဲ့တကိုယ်လုံးမှရှိနေတဲ့အသားတွေကိုအကုန်ဖြတ်ပြီးတော့ငါလှူခြင်းလိုက်တာသိကူးနေတယ်သိကူးနေနော်နောက်တစ်ခုသစ္စေပိမံကောစီရုစီရံရုတိရံယာစီယရုတိရံကိတဝတတိယသစ္စေပိအကယ်၍လည်းပဲမင်္ဂကို
ကောစီတစုံတယောက်သောအလှကံပုဂ္ဂိုလ်ကဒုတိယံသွေးကိုရစေရအလှကံလာညာအဒုတိယံသွေးကိုကေတဝါယူဆောင်၍တရိယာပေးလှူခြင်းလှပါ၏အကယ်၍ပုဂ္ဂိုလ်တယောက်ကငါထံမှလာပြီးတော့သွေးလှူခြင်းနဲ့လူခံမယ်ဆိုရင်ငါရဲ့သွေးတွေကိုထွက်ပြီးတော့ငါလှူခြင်းနဲ့အထဝပိကောစီဓာသောမေဟောဟိတိဝတိယအတ္တနာမတ္တသဝိတဝဓာတံကတဝတရိယအထဝပိနောက်တစ်မျိုးအားဖြင့်တော့လည်းပဲကောစီတစုံတယောက်သောအလှကံပုဂ္ဂိုလ်ကမေငါဣဓာသောကျွန်းသည်ဟောဟိဖြစ်သမှာဣတိဣသောဝတိယပြောဆိုလာညာအတ္တနာမိမိကိုယ်ကိုအတ္တထိုအလှကံပုဂ္ဂိုလ်အားသာဝိတဝကျွန်းအဖြစ်ပြောကြ၍ဓာတံကတဝမိမိကိုယ်ကိုကျွန်းဖြစ်အောင်ပြု၍တရိယာပေးလှူခြင်းလှပါ၏အလှကံပုဂ္ဂိုလ်သူကကျွန်းအလိုရှိတယ်လို့ငါကိုလာပြောမယ်အဲ့ဒီအချိန်ခါမှာကဲကျွန်တော်ကိုကျွန်းအဖြစ်နဲ့ယူသွားပါဆိုပြီးတော့ကျွန်းအဖြစ်နဲ့မိမိကိုယ်ကိုလှူဒန်းခြင်းနဲ့ဘယ်နဲ့တော့ဒီကကြီးတွေအဲ့ဒီစိတ်ဓာတ်မျိုးလေးတွေဒီကကြီးတွေမှာပြင်းဝနိုင်ပါမလားပြင်းဝဖို့တော်တော်ခင်းမယ်ဒီနေ့ဒါပေမဲ့နောက်ဆုံးဖြစ်တယ်ကျွန်းအဖြစ်အလိုရှိပါတယ်လို့လာပြီးအလှခံရင်ကျွန်းအဖြစ်လှူမယ်ဆိုတော့ဒီကကြီးတွေမှာရှိတယ်ရှိနေတယ်နော်ယောက်ျားဖြစ်ရင်လည်းမိန်းမကျွန်းပေါ့မိန်းမဖြစ်ရင်လည်းယောက်ျားကျွန်းကျွန်းလို့ဆိုတဲ့နာမည်တော့မသုံးပါဘူးတကယ်တော့ကျွန်းမဲမဟုတ်ဘူးလားဟုတ်ပါတယ်ဟုတ်တယ်မလားတာကျွန်းသမီးကျွန်းမြည်ကျွန်းဒီကျွန်းခံတယ်အဲ့ကျွန်းဘဝကိုတော့ဒီကကြီးတွေလောလောကူကူနဲ့အလှခံလို့မရဘူးလားအဲ့ဒါပဲကြည့်ပြီးတော့နော်ကဲအဲ့ဒီလိုသူကစဉ်းစားပြီးစဉ်းစားလိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲတတ္တေဝံတဘာဝံစိတ်တေတတသတုနုဒာနိကဒုယောဇနာတတသဟတာဘဟလအယမဟာပတဝိမတ္တဝရဝရဏောဝိယကိစ္စမနာကံပိဧဝံဤသို့တဘာဝံသဘာဝတဘာဝံဌာနသဘောတရားကိုစိနေတတကြံစီစိတ်ကု၍နေတတထိုဝေသန္တရာမင်းသားဤစိတင်တတကြံစီစိတ်ကု၍နေခြင်းအချိန်ကာလ၌သတုနုဒာတိကဒုယောဇနာတတသဟတဘဟလာယူဇနာပေါင်း2,400,000အထုရှိသောအညာမဟာပတဝီဤမဟာပတဝီမြေကြီးသည်မတ္တဝရဏဝရဏောဝိယအမုံရသောဆင်ကဲ့သို့ဒိသမာနကြုံဝါလျက်ကံပြီးတုံလုံးခဲ့လေ၏ယူဇနာ2,400,000အထုရှိနေတဲ့ဒီမဟာပတဝီမြေကြီးဟာအမုံရတဲ့ဆင်ကြီးမြည်ဟီးသလိုပဲတုံလှုပ်ပြီးသွားတယ်မြေကြီးအကြီးကျယ်အော်ပြီးတော့တုံလှုပ်သွားနော်တိနေရူပပတာရာဇတုတေတိတဝတင်ကုရောဝိယဩနမိတ်တဝါရေတုတရနဂရာပိမုခောအထာတိတိနေရူပပတာရာဇမြင့်မတောင်မင်းသည်သူတေတိတဝတင်ကုရောဝိယကောင်းစွာသုတ်သိမ်း၍ထားအပ်သောကျိန်ပင်ကဲ့သို့ဩနမိတ်တဝါညုတ်ကန်ရှင်း၍ဇေတုတရနဂရာပိမုခောဇေတုတရမြို့သို့ရှေ့ရှုအထာတိတည်လာ၏မြင့်မတောင်မင်းကြီးကလည်းမြို့ကိုင်းရှင်းပြီးတော့ရှေ့ရှုတည်လာတယ်ဘယ်လိုတည်လာလဲကောင်းစွာတတ်ထားတဲ့ကျိန်တွေတစ်ခုပေါ့ကျိန်တွေတစ်ခုကိုကြည့်လိုက်လို့ရှိရင်အမတန်ပျော်ပြောင်းနုညံ့စွာဖြင့်မြို့ကိုင်းရှင်းနေတဲ့သဘောမရှိဘူးလားရှိတယ်အဲ့ဒီပုံစံအတိုင်းပဲဇေတုတရမြို့သို့ရှေ့ရှုပြီးတော့မြင့်မတောင်မင်းကြီးကလည်းမြို့ကိုင်းရှင်းလာတယ်ပထဝီတတေနတေဟောကိသံတော်ခဏိကဝတ္တဝတိပထဝီတတေနမဟာပထဝီမြေကြီးတုံလို့တဲ့အတန်နှင့်သဟအတုတံခဝသာလျင်ဒီဟောမူတိကိသံတော်ထီချုံလျက်ခဏိကဝတ္တတခဏချင်းရွာတဲ့မိုးကိုဝတိရွာသွန်းချလိုက်လေ၏မဟာပထဝီမြေကြီးတုံလို့သွားသည်နှင့်ပြိုင်နေတဲ့မိုးကလည်းချုံပြီးတော့တခဏချင်းရွာသွန်းချလိုက်တယ်အဂါလဝိစုလတ္တနေသရိန်တုအဂါလဝိစုလတ္တအခါမဲ့လျှက်စစ်လျှက်ပန်းတို့သည်နေသရိန်တုထွက်ပေါ်လာကြလင်ကုန်၏အခါမဲ့လျှက်စစ်လျှက်ပန်းသည်လည်းထွက်ပေါ်လာကြသာကရောတင်ခုပိသာကရောမဟာသမုဒ္ဒရာကြီးသည်တင်ခုပိတုံလှုပ်ချောင်းချား၍သွားလေ၏မဟာသမုဒ္ဒရာကြီးလည်းအကြီးကျယ်တုံလှုပ်ချောင်းချားသွားနော်သာဓုကာရမသကောတိဝရဇအဖောတိတိသကောတိဝရဇနတ်တို့တနေတကားတော်တကြမင်းသည်အဖောတိတိလက်ပန်းဖောက်ခတ်လိုက်၏တကားတော်တကြမင်းကြီးကလည်းဒီကြောင့်သိလိုက်တော့ဝန္တာလိုက်တာလက်ပန်းဖောက်ပြီးခတ်တယ်နော်မဟာဗျမတတုကာရမဂ္ဂတိမဟာဗျမကြီးကလည်းပဲ
သာဓုကာရံသာဓုခေါ်တဲ့အချင်းအရာကိုအဂတိပြုတော်မူခဲ့လေ၏ကောင်းလေစွဆိုပြီးသာဓုခေါ်တယ်နော်ပထဝီတလာတော်ပဋ္ဌာယယာဝပြမလောကဧကကောလာဟံလံဟောတိပထဝီတလာတော်မဟာပထဝီမြေကြီးအပြင်မှပဋ္ဌာယစ၍ယာဝပြမလောကပြမပြည်သို့တိုင်အောင်ဧကကောလာဟံလံတခဲနဲ့သောအုပ်ကြွကြွအတန်သည်ဟောတိဖြစ်ပေါ်ခဲ့လေပြီမဟာပထဝီမြေကြီးကနေစပြီးတော့ယမပြည်တဲ့အောင်တခက်နဲ့အုပ်ကြွကြအတန်ဒီပေါ်လာတယ်နော်ဒီတော့ဒီဝိန္ဒနာမင်းသားလေးကဒီလိုကြံစည်စိတ်ကူးယုံနေကြံစည်စိတ်ကူးနေသလားဆိုတော့မဟုတ်ပါဘူးနော်အတ္တပညာရင်စုံလို့16နှစ်အရွယ်ရောက်ပြီဆိုကြတော့မေတော်ခမဲတော်တို့ကလည်းမင်းအဖြစ်တင်ဆောင်လိုက်ပြီးပြီထိုအချိန်ခါမှာသူတို့စေတုဒ္ဒရာမြို့ရဲ့တကား၄ပေါက်နော်အလူမန္တ၄ခုဆောက်လုပ်ပြီးတော့ဒါနဘွဲကြီးတွေအကြီးကျယ်လှူဒန်းမြို့တွင်ရဲ့နန်းတွင်ရဲ့အဲ့ဒီမှာလည်းအလူမန္တကြီးတွေဆောက်လုပ်ပြီးတော့ဒါနဘွဲကြီးတွေအကျဉ်းကျယ်ကျင့်ပနေတယ်အလူကံပုဂ္ဂိုလ်မှန်လို့ရှိရင်ဘယ်လူကံပုဂ္ဂိုလ်ကိုမဆိုလိုချင်တဲ့ပစ္စည်းဝတ္ထုတွေကိုအကြီးကျယ်လှူဒန်းနေတယ်အဲ့ဒီလိုလှူဒန်းနေတဲ့တည်င်းဖြစ်နေတဲ့အချိန်အခါဆိုကြဆိုနော်ဒီဝေဒနာမင်းကလည်းဒီအလှပွဲတွေကိုပစ္စလက်ကတော့မထားပါဘူးအခါအခွင့်သိလျင်သိတယ်လို့ပေါ့အထွတ်သဖြင့်နေ့စဉ်လိုပဲမိမိရဲ့အလှဒါနမန္တပွဲတွေကိုသွတ်သွတ်ပြီးတော့ခေါင်းဆုံးသွတ်သွတ်ပြီးကြည့်ရှုပါတယ်ညင်တလွဲသေးပြမထားပါဘူးနော်အဲ့ဒီတော့အလှဒါနပွဲတွေကိုလက်လက်ကြည့်ရှုတဲ့အလေးထားကဝေဒနာမင်းကြီးမှာရှိနေတော့ဒီချိန်မှာဘာဖြစ်လာလဲကလင်္ကာတိုင်းမှာအကြည့်တဲ့မိုးခေါင်မိုးခေါင်တော့မိုးကမရွာဘူးဆံရည်စဘာတွေကစိုက်ပျိုးကျက်ချလို့မရတဲ့အတွက်ငမ်းမို့ခေါင်းပါတဲ့ဒုက္ခိကန္တရကကြီးကဆိုင်လာပြီဆိုင်လာတဲ့အချိန်ကကြတော့တိုင်းသူပိသားတွေကဝိုင်းပြီးတော့ဩကြတယ်ကလင်္ကာတိုင်းရှင်မြင်းကြီးကလည်းကြံရမရဖြစ်နေတော့မူကြီးမရတွေနဲ့တိုင်မြင်ကြတယ်တိုင်မြင်လိုက်တဲ့အချိန်ကမှနောက်ဆုံးအဖြစ်တစ်ခုထွက်လာတာကတော့ဘာလဲဒီတုဒ္ဒရာတိုင်းနေငါမှာဝေဒနာမင်းကြီးရှိတယ်အလှတွေအကြည့်ကျပေးနေတယ်ထိုဝေဒနာမင်းကြီးမှာဆင်းပြီးတော့ပြည့်စရာဆိုတာကရှိတယ်ဝေဒနာမင်းကြီးမွေးဖွားတဲ့နေ့မှာပဲဒီဆင်းပြီးတော့ပြည့်စရာလည်းရောက်ရှိလာပါတယ်နော်ကောင်းကင်ကနေပြီးတော့မေတော်ဖြစ်တဲ့ဆင်းပြီးတော့ကြီးကနေဖြီးပိုးလာပြီးတော့လာပြီးချသွားတယ်ကောင်းကင်ကိုပြန်နိုင်တဲ့ဆင်းပြီးတော့ကအဲ့တော့ဒီဆင်းပြီးတော့ယရနာကြီးကရှိနေတော့ဒီဆင်းပြီးတော့ယရနာကိုသွားပြီးတော့အလှခံပါအကယ်၍မြတ်အလှခံလို့ဒီဆင်းပြီးတော့ယရနာရရှိကြမယ်ဆိုရင်ဒီဆင်းပြီးတော့ယရနာရဲ့ဘုံတကုတ်ကြောင့်ကာလိန်ကတိုင်းကြီးတစ်ခုလုံးမိုးရွာသွားနိုင်ပါတယ်ဆိုပြီးတော့အကြံပေးကြအဲ့ဒီအကြံပေးချက်အရာအပြောအဆိုမှလိမ္မာကျွမ်းကျင်နေတဲ့ပုံနာရှိဦးကိုရွေးချယ်ပြီးတော့အလှခံလွှတ်လိုက်တဲ့အချိန်ခါမှာပုံနာတွေကလည်းလူမန္တတိမှာဝင်ပြီးတော့စတော့ပြီးတဲ့အချိန်ခါကျတော့ဒီတိုင်းပုံစံနဲ့တို့သွားပြီးအလှခံလို့တော့မကြိုက်ဘူးဆိုပြီးတော့သူတို့ဘာလုပ်တယ်မိမိတို့ကိုဖုံးနေနည်းနည်းပါးပါးလိမ့်လိုက်တဲ့ပေါ့ပုံဖြစ်တဲ့အနေနဲ့ဆင်းရဲတဲ့တကယ်ဆင်းရဲသားဟန်ဆောင်ပြီးတော့နော်အဲဒီလိုပုံတွေပါပြက်ပြီးတော့သွားတဲ့အချိန်ခါကျတော့ဝိသရဏမင်းကြီးကသူ့ရဲ့အလှမန္တတိကိုလာပြီးတော့ဦးပြလာကြည့်တဲ့အလေးထားတော့ရှိတယ်တို့တော့ကဲအရှိတကားမို့အလှမန္တကနေပြီးတော့တို့စောင့်ကြသူဆိုပြီးသွားစောင့်ခိုင်းဝေဒနာမင်းကြီးဒီအလှအရှိမန္တအရှိတကမုတ်မှာရှိတဲ့အလှမန္တကိုကြွချီလာတဲ့အချိန်ခါဝင်ပြီးတော့ဒီဆင်းပြီးတော့ပြည့်စရာကိုအလှခံနေတော့လည်းပဲအလှခံမှုရအခါခွင့်ကမသိဖြစ်နေတယ်ခဏစောင့်ဆိုင်နေကြစောင့်ဆိုင်တဲ့အခါကျတော့အရှိတကမုတ်ကအလှမန္တကိုကြည့်ပြီးတဲ့အခါတောင်တကမုတ်သွားမှဖြစ်တော့အရှိတကမုတ်နဲ့တောင်တကမုတ်ကြားတဏှာကနေသူတို့ကပုံသားတွေကစောင့်ပြီးဝိသရမင်းကြီးလာတာလည်းမြင်ဟောလမ်းကနေသိပြီးတော့သူတို့ဘာပြောကြလဲဒီရတုဘုံတန်တရောဒီရတုဘုံတန်တရောအရှင်ဝိသရမင်းမြတ်ဟာအောင်တော်မူပါစေဆိုပြီးတော့လှမ်းပြီးသူတို့ကလက်တွေအကြီးကျယ်ကားပြီးတော့တားပြီးတော့ဆုတောင်းကြအဲဒီလိုဆုတောင်းတဲ့အချိန်ခါကြတော့မှဝိသရမင်းကြီးကလည်းအသင်ပုံတော်ဘာများအလိုရှိလို့ဒီနေရာမှာလာပြီးတောင်းခံနေကြတယ်လေသူကမေးတယ်နော်ဘရုံလာကိစ္ဆနာခလောမပင်ကထန္တာရဇတိရာပက္ခေသတခိနံဘာဟုံကိမံယာသန္တိယမနာဩပုံနာတို့ဘရုလာကိစ္ဆနာခလောမရှည်သောချက်တဲ့လက်တဲ့
ye do jai mwe shi ja gon do Pingka danda Nyi aje link jan Laya shi do dwa li shi ja gon do Razatira Myumo lilin kato ukhong li shi ja gon do Tome dinto di dakina Bahong laya lego bagasa Myok shi ja yue Jing abe ayagom Pathayan do lola dong da ja gon ni phiwe Manga ko ya zanti dong yue ni ja le gon tani Tinto ba mya alo shi lo nga ko dong ni ja taleပုံနာတွေကြည့်လိုက်တော့သူတို့ကဇက်မွေးတွေကလည်းတော်တော်ရှင်းနေတယ်ရှင်းတဲ့လက်သက်တွေကလည်းတော်တော်ရှင်းနေတယ်သွားကြည့်လိုက်တော့လည်းအညီကြီးတွေကလင်းကနေတယ်ခေါင်းကြည့်လိုက်ကြတော့လည်းမိမုံတွေကအမတန်လင်းကနေကြရှင်းရတဲ့အသွင်တဏ္ဍာကိုသူတို့ကဆောင်ပြနေတာနော်လက်မောင်းကြီးတွေမြှောက်ပြီးတော့သူကဝေဒနာမင်းကြီးကိုလာပြီးတောင်းအလို့ရှိလို့တောင်းတယ်နော်အဲ့ဒီလိုတောင်းလိုက်တဲ့တောင်းနေတဲ့အချိန်ခါမှာအဲ့ဒီလိုဝေဒနာမင်းကြီးကအမေ့ထိလိုက်တဲ့အချိန်ခါမှာဒီပုံနာတွေကဘာပြန်ပြီးတော့ပြောတယ်ယရဏံဒီဝယာသမသူဝိနာရထဝတ္တနာရာဟိပဝရဏနာဂံဣသန္တံတံဥရုလဝံဒီဝအိုအရှင်သူဝိနာရထဝတ္တနာသူဝိတိုက်နိုင်ငံကိုကြီးပွားတွတ်တဲ့စေတတ်သောဒီဝအိုအရှင်မင်းမြတ်ယရဏံဆင်ပြီးတော့ယရဏကိုယာသမတောင်းယာသမအထုခံ၍နေကြပါကုန်၏ယရဏံယရဏကိုယာသမအထုခံကြပါကုန်၏ဣသဒန္တံအလွန်တင့်တယ်သောအစွဲရှိသောဥရုံလွန်အာဟောဘွယ်သောကိုတန္တံအာအံရဲရင်ချင်းနှင့်ပြည့်စုံသောဘောရဏကံမင်္ဂလာဆင်ပြုတော်ကိုတရားဟိပေးသူတော်မူပါရှင်မင်းမြတ်အလွန်တင့်တယ်တဲ့အစွဲအနည်းနဲ့ပြည့်စုံနေတဲ့အာဟောဘွယ်ကောင်းတဲ့ကိုတန္တံလည်းရှိတဲ့ရဲရင်တဲ့ယရဏအဖြစ်ထိတ်တန်နေတဲ့ရှင်ပြီးတော့ကိုပေးသနာတော်မူပါဆိုပြီးတော့တောင်းကြဒီလိုတောင်းလိုက်တဲ့စကားကြားလိုက်တဲ့အခါမှာဝေသန္တမင်းကြီးစိတ်ထဲဘယ်လိုဖြစ်သွားလဲအဟံတိတအတင်္ဂတဝဣဇတိကဒါနဓာတုကမောမိဟံဃာတိဒီတဥခေါကိုအတင်္ဂတဝအစပြု၍ဣဇတိကဒါနမိမိရဲ့အတွင်ကိုယ်တွင်ဣဇတိကဒါနကိုဓာတုကမောပေးလိုသည်အမိဖြစ်ပေ၏ငါကတော့ကိုယ်တွင်ဣဇတိကအထုဒါနတွေကိုပေးလို့နေခြင်းနဲ့ဣမေပါဏမံဘာယိရကဒါနမေဝယာဇန္တိဣမေပါဏဤပုံနာတို့သည်ကမင်္ဂထံ၌မင်္ဂကိုဘာယိရကဒါနမေဝအပြင်အဘအသုံးအဆောင်ဘာယိရကလူဘဝထုကိုသာလျင်ယာဇန္တိတောင်းခံ၍နေကြလေကုန်၏ငါကကိုရင်ဣဇတိကဒါနငါကိုဥခေါင်းကိုအတ္တထားပြီးတော့ကိုရင်ဣဇတိကဒါနဒီကိုငါကပြေလူမြင်တယ်ဒါပေမဲ့လို့ဒီအလူကပုံနာတွေကငါထံမှာအပြင်အပအသုံးဆောင်ဖြစ်တဲ့လူဘဝတ္ထုကိုသာလေလာပြီးတောင်းနေကြတယ်ပုရိသမိတေသမနောရထတေသံထိုအလှကပုံနာတို့ဤမနောရထံစိတ်နှလုံးရဲ့အလိုဆန္ဒကိုပုရိသမိငါပြည့်အောင်ဖြစ်ပြီအံကဲဒီပုံနာရဲ့စိတ်နှလုံးအလိုဆန္ဒပြည့်အောင်ငါဖြစ်ပြီမယ်ဒီလိုဆုံးဖြတ်ချက်ချလိုက်အဲဒီလိုဆုံးဖြတ်ချက်ချပြီးတော့ဒီပုံနာတွေကိုဘာပြောလဲကရာမိနာဝိကံဗမိယမံယဇန္တိပြမနာပဗိနာကုသရန္တတိဩဘဝေဖြံကသုတ်တမံပြမနာဩအလှကံပုံနာတို့ယံအကျဉ်ဆင်ပြတော်ကိုမင်္ဂကိုယဇန္တိလူခံကြကုန်၏တန်တော်ဆင်ပြတော်ကိုတရားမိပိထုပေအနာဝိကံဗမိတုံလုံး၆ချတဲ့စေတာမရှိပါသင်အလှကံပုံနာတို့ကငါဓမ္မဆင်ပြတော်ယရဏကိုလာပြီးအလှခံကြတယ်ထိုအလူခံနေတဲ့ဆင်းပြီးတော့ယရဏကိုငါပေးလှူပါမယ်ငါတန်တမှစိတ်ထဲမှာနည်းနည်းလေးမှတုံ့လုံးမှုမရှိပါဘူးပဗိနံပောက်ွယ်သောမုံရှိသောဂုံစရံဆင်းမြောက်ဒန္တိကောင်းမွန်ဒန္တိတင့်တယ်သောအစွဲရှိသောပဗိနံပောက်ွယ်သောမုံရှိသောဂုံစရံဩဘာဝေရှံမင်းတို့အားထိုက်တန်းသောမင်းကြီးစဉ်ဖြစ်သောကဇုတ်တမံစင်တကားတို့တဲ့အနာဆုံးအသာဆုံးအမြတ်ဆုံးဖြစ်သောဂုံစရံဆင်းမြောင်ကြီးကိုဒုမာကတင်တို့အဟံဃာတိတရာမိပေတုပေအာပေတုမဲ့ဆင်ပြီးတော့ရဲ့ဂုံကြည့်လိုက်နော်သူကဆင်မြောင်လည်းဖြစ်တယ်မင်းတို့သာလင်စီးဖို့ရန်ထိုက်တန်တဲ့ဩဘဝရှမင်းစည်းဆင်လည်းဖြစ်တယ်ကဇုတ်တမဆင်ထဲမှာကြည့်လိုက်မယ်ဆိုလို့ရှိရင်လည်းအသာဆုံးအမြတ်ဆုံးဖြစ်တယ်စတဲ့ဆင်မျိုးပေါ့နော်သူကအမြတ်ဆုံးဆင်တွေပါကောင်းကင်ကိုပြန်တတ်နိုင်တဲ့စွမ်းအားရှိတဲ့ဆင်တွေပဲ
အစွဲကြီးလိုက်မယ်ဆိုလို့ရှိရင်လည်းအလွန်တင့်တဲ့အစွဲရှိတဲ့ဆင်ဖြစ်တယ်အဲ့ဒီလိုဆင်ကြီးကိုတော်လည်းပဲသင်တို့ငါပိထုပါမယ်အဲ့ဒီလိုပြောပြီးတော့မလုပ်တယ်လေဟတ္တိကန္တာတောဩရုံရှာရာဇသဂတိမာနတောယမနာနံအဒါဒါနသူဝိနာရထဝတ္တနောသူဝိနာရထဝတ္တနောသိဝိတိုင်းပြည်သူပြည်သားတို့ဤဤဝါတိုးတက်မှုကိုပြုလုပ်နိုင်သောစွမ်းအားရှိသောဝေဒနာမင်းကြီးသည်ဟတ္တိခန္ဓာတောဆင်ကုံထက်မှဩရုံရှာသဆင်ခဲ့၍ရာဇဝေဒနာမင်းကြီးသည်သဂတိမာနသောပေကံစွန့်ကြဲလိုသောစိတ်ဓာတ်အပြင်အထံရှိဖြစ်၍ယမနာနအလှကံပုံနာတို့အဒါနာရှင်ပြုတော်သည်ဟုသောလှဝဲဝတ္ထုကိုအတာပိတုခဲ့လေပြီရှင်ကြောက်ခုံးတဲ့ကနေတခါတည်းဆင်းပြီးတဲ့အချိန်ခါကြတော့မှအလွန်ပြင်းထန်တဲ့စွန့်ကြဲပေကံလိုတဲ့စိတ်ဓာတ်အပြည့်အဝနဲ့ပုံနာတို့ကိုဒီရှင်ပြုတော်ကြီးကိုပေးလိုက်လှူလိုက်နော်ဒါပေမဲ့သူကမလှုပ်ပြင်းမှဘာလို့တလဲနော်ဘောဝရဏတအနလင်္ကတာဌာနဩလောကနာထံတိခတ်တော်ပရခိနာကတ္တဝါအနလင်္ကတာဌာနအလိတဝါကုတုမမိတ္တကကန္တောတကပုရိတံသောနာဘင်္ဂရံပြေတဝါဤတော်ဧထာတိဝတ္တဝလင်္ကတာရဇတဓမ္မတရိတံဟတ္တိသန္တံပြေတဝါတေတံဟတ္တိထပိတဝါဥဒကံပါတိတဝါအလင်္ကတဝရဏပြမယမနာနာအတ္တတိဒီစကားလေးပြောတာကတော့ဘုန်းကြီးနည်းနည်းလေးဒီနေရာမှာဘုဒ္ဓတော်လေးတစ်ခုပြောခြင်းတော့ဒီစာလေးရွတ်ပြတယ်နော်။ဘာပြောတယ်။သောထဝေသန္တနာမင်းကြီးသည်ဝါရဏတာဆင်ပြုတော်ပြည့်စရာ၏အနလင်္ကတာဌာနတန်စာမစင်ထားတဲ့အပြဌာနကိုအလောကနာထံကြည့်ရှုရအလုငါဆင်ပြုတော်ကိုထူတော့မယ်ဆိုရင်ဆင်ပြုတော်တစ်ခုတည်းသူကသူကျင်တာမဟုတ်ဘူး။ဆင်ပြုတော်မှာဆင်ထားတဲ့အဆင့်တန်စာတွေအမျိုးမျိုးရှိကြအဲ့ဒီအဆင့်တန်စာတွေကဘယ်နေရာမှာမြင့်ကြံ့နေသေးသလဲဒီအဆင့်တန်စာတွေနဲ့အပြည့်အစုံသူကလူကျင်တယ်အဲ့ဒီလိုလူကျင်တဲ့အတွက်သူကရှင်ပြီးတော့မှဘယ်နေရာမှာတန်စာမစင်ပဲထားတဲ့နေရာများရှိသလဲလို့သိကျင်တဲ့စိတ်ဓာတ်ဖြင့်သူကရှင်ပြီးတော့ကိုကြည့်ဖို့ရန်အတွက်ဆင်တက်ကဆင်တယ်ဆင်ပြီးတော့ဘာဖြစ်လဲတိက္ခတုံသုံးချိန်တိုင်တိုင်ပရခိနာကတ္တဝလက်ရရင်လှက်လှဲ့၍အနလင်္ကတာဌာနတန်စာမစင်ထားတဲ့နေရာကိုအတ္တိတဝါမတွေ့ကြည့်ဖြစ်၍သုံးချိန်တိုင်နဲ့လက်ရရဲ့လှက်ကြည့်တယ်ဒီချိန်နဲ့တော့မကြည့်ဘူးမသိကြမှာဆိုနော်သုံးချိန်လက်ရရဲ့လှက်ပြီးတော့ဒီဆင်းပြီးတော့ကိုကြည့်လိုက်တဲ့အချိန်ခါမှာတန်စာမစင်ထားတဲ့နေရာရဲ့လို့တခုမှမရှိဘူးနော်အဲဒီလိုမရှိတာကိုတွေ့ရတဲ့အတွက်ဘာဖြစ်လဲကုသမမိတ္တကခန္ဓောတကပုရိတံမိုးကျွေပန်းတို့ဖြင့်ရောတော်လျက်ရှိသောနန္တာရေဖြင့်ပြည့်လင်းရဲ့ရှိသောသောနာဘင်္ဂရံရွှေကရကိုခေတဝကံ၍မိုးကျွေပန်းမြင်တော့မမြင်ဘူးပါဘူးနော်ဒါပြည့်နဲ့အဲ့ဒီပန်းနေနဲ့ရောတော်ထားတဲ့နန္တာရေတွေရှိတယ်နန္တာရေတို့ဖြင့်ပြည့်နေတဲ့ရွှေကရတစ်ခုကိုသူကလှမ်းပြီးဂိုင်းတယ်တစ်ဖက်ကဂိုင်းထားပြီးဤတော်ဤနေရာသို့အေထလာကြပါကုန်ဒီနေရာကိုအမောင်ပုံသားတို့လာကြပြီးတော့အလှကံဖြစ်တဲ့ပုံသားတွေကိုသူကလှမ်းခေါ်တယ်ဣတိဤသောတဝခေါ်ပြီး၍အလင်္ကတာရဇတဓမ္မတတိတံတန်စာစင်တာတဲ့ငွေပန်းကင်ကြီးနှင့်တူသောဆင်းပြီးတော့ယရနာကြီးတစ်ခုလုံးကြည့်လိုက်ရင်တန်စာတွေအမျိုးမျိုးကဆင်ထားလိုက်တော့သူ့ကိုတစ်ဖက်ကနေလှမ်းကြည့်လိုက်မယ်ဆိုရင်အစင်းတန်စာအမျိုးမျိုးတို့ဖြင့်ဆင်မြန်းထားတဲ့ငွေပန်းကင်ကြီးနဲ့သိပြီးတူနေတယ်အလင်္ကတာရဇတဓမ္မတတိတံတန်စာဆင်း၍ထသောငွေပန်းကင်နှင့်တူသောဟတ္တိသွန်တန်းဆင်းနှမုံကိုပြတော်ကံယူ၍ဒေသံထိုအလှကံပုဂ္ဂိုလ်တို့၏ဟတ္တိလက်၌သပိတော်ဆင်းနှမုံကိုထားလိုက်၍ဟောလူဝဝတ္ထုကိုဘယ်မှာသွားထားတယ်အလှကံဖြစ်တဲ့ပုံသားတို့ရဲ့လက်ထဲမှာသွားပြီးတော့ထည့်လိုက်တယ်ဆင်းနှမုံလေးကံကြီးထည့်ပြီးတော့မှဥဒကံရေကိုပါတိတော်သွန်လောင်း၍တနည်းဥဒကံပါတိတဝါရေစက်သွန်းချ၍ရေစက်ချတယ်ဆိုထုံကြီးဒါပြောချင်လို့နော်အလူကံပုံသားတွေရဲ့လက်ထက်ကိုဆင်းပြီးတော့ပြည့်စည်ရဲ့နှမောင်းကိုထည့်လိုက်တယ်ထည့်ပြီးတဲ့အချိန်ခါကျတော့မှအဲ့ဒီအလူကံပုံသားတို့ရဲ့လက်ပေါ်ကိုရေစက်သွန်းချလိုက်တယ်ခုကလည်းရေစက်ချတာတော့ဘလူလက်ပေါ်သွားပြီးသွန်းတယ်ဟမ်ဘလူလက်ပေါ်ပြန်ချတာကိုယ်လက်ပေါ်ကိုပြန်ချတယ်ဟုတ်ကဲ့လားသိတော့မဟုတ်ဘူးနော်သူကအလှကံပုဂ္ဂိုလ်ရဲ့လက်ထက်ကိုလှူဝဲဝတ္ထုထည့်ပြီးတဲ့အချိန်ခါမှာ
ရေစက်လောင်းချလိုက်နော်ဘာဥဒိရဲ့လဲသင်အလုကံပုဂ္ဂိုလ်ခုဒီနေရာမှာကွက်ပြီးပြောရင်ပေါ့ဇင်ပြီးတော့ပြည့်ပြကိုအလုခံနေတဲ့သင်အလုကံပုံနာတို့သည်ဤဇင်ပြီးတော့ပြည့်ပြဒီဟုသောလှူပါဝတ္ထုကိုရရှိခြင်းဒီဟုသောအကြောင်းကြောင့်ဤရည်စဉ်ကဲ့သို့အင်းမြတ်ချမ်းသာကြပါစေတည်းဆိုပြီးတော့အလုကံပုဂ္ဂိုလ်တို့ရဲ့အပေါ်မှာအလူပေးနေတဲ့ဝေဒနာမင်းကြီးကမိမိရဲ့ထားရှိတဲ့မေတ္တာဓာတ်ကိုလက်တွေ့ဖော်ပြတဲ့သင်ဆုံးလေးတစ်ခုပါနော်ရည်စဉ်ကဲ့သို့သင်တို့အင်းမြတ်ပါစေလို့ဒီလိုဆုတောင်းပန်ထွက်ပြီးမေတ္တာပို့နေတဲ့ဓာတ်တစ်ခုပဲနော်ပြီးတော့ခုခေတ်ကရည်စက်ချတယ်ဆိုတာကတော့ကိုယ်လက်ပေါ်ကိုပြန်ချတော့ကတော့မချကောင်းဘူးလားဒီလိုတော့မဆိုလိုပါဘူးကိုယ်လက်ကိုသူများလက်လို့သဘောထက်တတ်ရင်တော့သို့မဟုတ်အလှကံပုဂ္ဂိုလ်တို့ရဲ့လက်လို့သဘောထက်တတ်ရင်တော့စိတ်ကောင်းဖြစ်ပါလိမ့်မယ်ထင်တယ်နော်ဒါပေမဲ့ကိုယ်လက်ကကိုယ်လက်ပဲနေတူပါတယ်နော်အလှကံပုဂ္ဂိုလ်ရဲ့လက်လို့သဘောထားဖို့ဆိုတာကစိတ်ထားတော့တော်တော်လေးခက်မယ်ထင်တယ်ကဲအဲ့တော့အလင်္ကဥဒကံပါတိတဝရေဇသွန်ချ၍အလင်္ကတဝါရဏတန်သာစင်တဲ့ရှင်ပြုတော်ပြည့်စင်ရကိုယမနာနအလှကံပုဂ္ဂိုလ်တို့အားအထာတိပိစုခဲ့ပြီဒါရေဇသွန်ချတဲ့ရှင်းအောင်ထုံးတစ်ခုပဲဒီတော့ဒီရှင်းအောင်ထုံးကဘယ်မှာဖြစ်တယ်လဲလို့မင်းတော့သဗုဒ္ဓိကျွန်းမှာဖြစ်တယ်ထုံးတစ်ခုပါနော်ဦးဇင်းတို့ဒီဟိုကျွန်းမှာတော့ဒီထုံးကသိပြီးအလေးထားမရှိဘူးသဗုဒ္ဓိကျွန်းမှာတော့ဒီအလေးထားရှိတဲ့အခါကျတော့ဘာထုလဲဘုန်းကြီးဘုဒ္ဓတလေးတစ်ခုဒီနေရာမှာတတိယလို့နည်းနည်းတော့ပြောလိုက်အောင်ဘုန်းကြီးတွေကြော်ပွဲလူတဲ့ကိစ္စပေါ့လေပုံဝင်လည်းပြောရင်တော့ဟုတ်တယ်မဟုတ်လားဒီတော့ကြော်ပွဲကတပွဲလေးဖြစ်နေတော့ဘုန်းကြီးကများနေတယ်အဲ့ဒီကြော်ပွဲဘလူးပိုင်းလဲဟိုเจ้าကဘုန်းကြီးလည်းပါတယ်ဒီเจ้าကဘုန်းကြီးလည်းပါတယ်တခါကလည်းကြော်ပွဲတစ်ခုပဲပြင်ထားတယ်ဘယ်နဲ့လောက်ပြီအဲ့ဒါနဲ့ပတ်သက်လို့စာမဆုံးဖြတ်ချက်ချတယ်အလူရှင်ဖြစ်နေတဲ့တခါကဘယ်ကိုတော်ရဲ့လက်ကိုသွားပြီးရေလောင်းလိုက်တယ်လောင်းလိုက်ပြီဆိုလို့ချင်းအဲ့ဒီကြော်ပွဲအဲ့ဒီရေအလောင်းခံရတဲ့ကိုတော်ပိုင်းစီဒါစာကဒီလိုဆုံးဖြတ်တာနော်အဲ့တော့ဒီကြော်ပွဲနဲ့ပတ်သက်ပြီးတော့အဲ့ဒီလိုဖြတ်ထုံးကဘယ်မှာဖြတ်ထုံးလဲလို့မြင်ရင်တော့ဦးဇင်းတို့သဗုဒ္ဓိကျွန်းရဲ့ဖြတ်ထုံးတစ်ခုဖြစ်တယ်ဆိုပြီးစာမဖော်ပြထားပါတယ်နော်ဒါကြောင့်တခါတလေအထုခံပုဂ္ဂိုလ်တို့မှာလူပဝုထုရရှိလာတဲ့အချိန်ခါမှာဘယ်လိုလူပဝုထုကိုဘယ်လိုဝေဖန်ရမယ်ဆိုတဲ့သတ်မှတ်ချက်စီကံချက်ကလေးတွေရှိပါတယ်အဲ့ဒီစီကံချက်ကလေးတွေလိုက်နာဖို့ရန်အတွက်ဒီရေစက်သွန်းချတယ်ဆိုတဲ့လုပ်ငန်းချက်ဟာအစိတ်ပိုင်းတစ်ခုအဖြစ်နဲ့ပါဝင်နေတယ်အဲ့တော့ဦးဇင်းတို့ဒီမြန်မာနိုင်ငံမှာတော့ရေစက်သွန်းချတဲ့အလေးထားရှိတဲ့ပုဂ္ဂိုလ်လည်းရှိပါတယ်သဘောကျတဲ့ပုဂ္ဂိုလ်လည်းရှိတယ်သဘောမကျတဲ့ပုဂ္ဂိုလ်လည်းမရှိဘူးသဘောမကျတဲ့ပုဂ္ဂိုလ်တွေကတော့ဘာပြောလဲကလားတွေနွားတန်နေတာဘယ်မှာရေစက်ချလို့လဲတဲ့ဟောသူတို့ကဒီလိုပြောတယ်နော်ရေစက်ချမှကုသိုလ်ဖြစ်တယ်ရေစက်ချမှအကုသိုလ်ဖြစ်တယ်ဒီလိုတော့မဆိုလိုဘူးလို့သူတို့ပြောနေတာပါကုသိုလ်ကတော့မိမိတို့လှူဒန်းလိုက်ပြီဆိုတဲ့ကကုသိုလ်ရပြီကုသိုလ်ပေါ့ခဏကအဂိတိရှင်တိသူတောင်းတယ်လို့ပေါ့နာနေမိုးတော်တာအချိန်ခါမှာသီလရှိတဲ့အထုခံပုဂ္ဂိုလ်တွေတရဏီကြွလာတာမြင်လိုက်တဲ့အချိန်ခါမှာဝမ်းမြောက်ဝမ်းသာဖြင့်လူဘဝတ္ထုတွေကိုမိမိကသိကြည်ကျင်လေးလင်းဖြင့်ပြည့်စုံနေတယ်ထိုအချိန်ခါမှာလည်းကဒီကုသိုလ်တက်တွေကမိမိတဏ္ဍာမှာကျင်းဝပြီးဖြစ်တယ်မလူမီမှာလည်းကျင်းဝပြီးဖြစ်တယ်လူနေတဲ့အချိန်ခါမှာလည်းသိကြည်ကျင်လေးနဲ့ကျွမ်းတော့လူနေမယ်ဆိုလို့ရှိရင်ကုသိုလ်တက်တွေကျင်းဝနေပါတယ်လူပြည့်တဲ့နောက်ပိုင်းမှာလည်းဒီလိုလှူဒါန်းလိုက်ရတဲ့အတွက်ဝမ်းသာနေမယ်ဆိုရင်ကုသိုလ်တက်တွေကျင်းဝပြီးဖြစ်ပါတယ်ရေစက်ချမှကုသိုလ်ရတာတော့မဟုတ်ဘူးသို့တော်တချို့ပုဂ္ဂိုလ်တွေကြတော့ရေစက်သွန်းချရမှအစိတ်ချက်မှကျင့်တဲ့အချိန်ကကြတော့ဒီလုပ်ငန်းပွဲလေးတစ်ခုမှာရှိတော်ကြီးများကဗာလေးဆုံးမထားတယ်ဆိုတော့ရေစက်သွန်းချတဲ့အပိုင်းမှာမိမိရဲ့ကျေးဇူးရှင်ဖြစ်တဲ့မိဘတွေကိုသူမျိုးသားချင်းတွေကိုဆရာသမားတွေကိုအမြတ်တမ်းပေးဝေဖို့30ဘုံအတွင်းမှာတည်ရှိနေတဲ့တရားတွေကိုဗာလဲမိမိနဲ့ထပ်တူကြီးကောမှုကုသိုလ်ရဲ့အဖို့ဘာကကိုရရှိအောင်အမြတ်ဝေဖို့အထုသဖြင့်အတိတ်သံဃာဆက်ဆက်ကဆွေမျိုးတော်ဆက်ခဲ့ဘူးလို့မကျွတ်မလို့သေးတဲ့ပိဋ္ဌာဘုံဘဝမှာတည်ရှိနေတဲ့မိဘဘိုးဘွားတွေရှိခဲ့ရင်လဲထိုမိဘဘိုးဘွားတွေကိုရည်စူးပြီးအမြတ်တမ်းပေးဝေဖို့အဲ့ဒီလိုပေးဝေလိုက်တဲ့အချိန်ခါမှာအကြောင်းညီညွတ်ခဲ့ရင်ပေါ့နော်အကြောင်းညီညွတ်တယ်ဆိုတာကတော့ဗမိတရာမင်းကြီးကောင်းမှုကုသိုလ်ပြုပြီးတော့အမြတ်တမ်းပေးဝေလိုက်တဲ့အချိန်ခါမှာ90ကဘာတက်ကဆွေမျိုးတော်ဆက်ခဲ့ဘူးတဲ့ပိဋ္ဌာတွေကြိုတန်းဝင်းတဲ့ပုံစံလိုအကြောင်းညီညွတ်ခဲ့ရင်ပေါ့နော်ကြိုကောင်းကြွတ်နိုင်ပါတယ်နော်အဲ့ဒီပုံစံအရာအဲ့ဒီလိုဆွဆုံးမှပြီးတော့ဒီနေရာမှာမိမိတို့လိုတဲ့စုနဲ့တောင်းတဲ့အပိုင်းကဏ္ဍလေးတစ်ခုဘဝအများကိုလည်းမိမိနဲ့ထက်တူဒီကောင်းမှုကုသိုလ်ရဲ့အဖို့ဘာကကိုအမြတ်ရကြပါစေလို့အမြတ်ဝေတဲ့ထုံးလေးတစ်ခုဒီနှစ်ခုကထည့်သွင်းပြီးတော့ဆွဆုံးမှထားနော်ကောင်းတဲ့အလေးတက်တစ်ခုတော့ဖြစ်ပါတယ်ဒါပြင်းနဲ့ဒီနေရာမှာ
ဒီဝေဒနာမင်းကြီးကဒီဆင်ပြီးတော့ပြည့်စရာကိုလှူလိုက်တဲ့အချိန်ခါမှာဒီဆင်ပြီးတော့ပြည့်စရာမှာသင်မြန်းထားတဲ့တန်းစားတွေကဘလောက်တန်ဖိုးရှိတယ်လို့မေးရင်တော့အလုံးပေါင်းလိုက်ရင်တော့အဲ့မှာ24ထိုခေတ်တန်ဖိုးရပေါ့နော်24သိန်းလောက်တန်မယ်လို့ဆိုပါတယ်ဒါပြည့်နဲ့အဲ့ဒီထဲမှာတန်ဖိုးမဖြတ်နိုင်တဲ့ယရနာက9မျိုးပါနေအဲ့ဒီယရနာ9မျိုးကဘာလဲဆိုတော့နံပါတ်1ကသတ္တပိန္တိယံလို့တော့ပြောပါတယ်အဲ့ဒီသတ္တပိန္တိယံကဘာကိုပြောတယ်ဆိုတာအတိအကျမသိတော့လဲဆင်းမသူကမိုးထားတယ်ထိတယ်လည်းတော့ရှိကောင်းရှိလိမ့်မယ်လို့ယူဆရတယ်နော်အဲ့ဒီထီးမှာအထွတ်မှာတတ်ဆင်ထားတဲ့ဗရမ ्या ဘလောက်တန်တယ်လို့တန်ဖို့ဖြတ်လို့မရဘူးအဲ့ဒါကတစ်ခုနောက်နံပါတ်2ကတော့သူ့ရဲ့ကျူလာမဏိဇင်မြူတော်ပြည့်စရာရဲ့နဖူးသိကျက်မှာတတ်ထားတဲ့ဗရမ ्या ယရနာတစ်ခုရှိတယ်အဲ့ဒီဗရမ ्या ယရနာကလည်းတန်ဖို့ဖြတ်လို့မရဘူးနောက်တစ်ခုမௌဒ္ဒဟာရိမဏိဇင်မြူတော်ပြည့်စရာကျင်ငယ်စွန့်တဲ့နေရာလေးမှာတတ်ဆင်ထားတဲ့ဗရမ ्या ယရနာတစ်ခုရှိတယ်အဲ့ဒီဗရမ ्या ယရနာကလည်းတန်ဖို့ဖြတ်လို့မရဘူးနောက်အင်ကုသေမဏိဒီဆင်ပြီးတော့ပြည့်စရာချွန်းမှာတနည်းတော့လဲချွန်းပေါက်တဲ့နေရာမှာလို့ယူဆရပါတယ်နော်အဲ့ဒီနေရာမှာတက်ဆင်ထားတဲ့ဗရမ ्या ကလည်းတန်ဖို့မဖြတ်နိုင်ဘူးနောက်တစ်ခုဟဋ္ဌိကံနေဝေဒနာမௌဒ္ဒဟာရိမဏိဆင်ပြီးတော့ပြည့်စရာရဲ့လည်းပဲမှာပလဲယရနာတွေအကုန်လုံးဝိုင်းပြီးတော့ပလဲကုန်းကြီးတွေ့ထားပါတယ်အဲ့ဒီပလဲကုန်းကြီးရဲ့ကြားထဲမှာဗရမ ्या တစ်လုံးထည့်ထားတယ်အဲ့ဒီဗရမ ्या တစ်လုံးကလည်းတန်ဖိုးမဖြတ်နိုင်ဘူးအဖို့အနဲ့ကထိတ်တန်နောက်တစ်ခုဟဋ္ဌိကုံပင်မဏိစင်ကြောက်ကုန်းထက်မှာတန်စာဆင်ထားတဲ့ဗရမ ्या ယရနာတစ်ခုရှိတယ်နဲ့အဲ့ဒီဗရမ ्या ယရနာတစ်ခုကလည်းတန်ဖိုးမဖြတ်နိုင်ဘူးနောက်တစ်ခုဟဋ္ဌိပိအနေကောယေဝစင်ပြီးတော့ပြည့်စရာကိုယ်တိုင်ကလည်းတန်ဖိုးမဖြတ်နိုင်တဲ့ယရနာတစ်ခုပဲဖြစ်နေတယ်ပေါင်းလိုက်တော့အဖို့မဖြတ်နိုင်တဲ့ယရနာက9ခုအဖို့ဖြတ်နိုင်တဲ့ယရနာတွေက24သိန်းတန်ပါတယ်အဲ့ဒီပစ္စည်းဝတ္ထုတွေကိုတွန့်ဆုံမှုမရှိပဲရဲ့ရောကြီးလင်းစိတ်ထားစဉ်ပြုလိုက်တယ်ပြုလိုက်တော့ဘာဖြစ်လဲယတနာအကြီးကျယ်ပေါ်ပြီနော်တိုင်းသူပြည်သားတွေကဝိုင်းပြီးတော့ဆူကြပြီညံ့ကြပြီဩကြပြီဝေဒနာမင်းကြီးတိုင်းပြည်ကနှင်ထုတ်ဖို့ရန်အတွက်ဝိုင်းပြီးတော့ဩကြတယ်ဝေဒနာမင်းကြီးရဲ့မေတော်ခမဲတော်တွေကလည်းတိုင်းသူပြည်သားတွေရဲ့သန္တတက်ကိုလိုက်လျောပြီးတော့ဝေဒနာမင်းကြီးနဲ့တကွဝေဒနာမင်းကြီးကိုပါလေတိုင်းပြည်ကနှင်ထုတ်တယ်ဆိုကြလို့နော်အဲ့ဒီနှင်ထုတ်တဲ့အခါမှာဝေဒနာမင်းကြီးကဘာပြောလဲဟရယသက္ခုံပါဟံဒိသကိမေ